Hello မမင်္ဂလာပါရှင် KN Entertainment Channel လေးကိုအားပေးနားဆင်နေကြတဲ့ပရိသတ်များရှင်ကျမတို့ရဲ့ KN Entertainment Channel လေးကနေဒီနေ့မှပရိသတ်တွေကဝဏ္ဏအောင်ရေးသားထားတဲ့မရဏသွေးယထာလို့အမည်ရတဲ့တိုက်စာအုပ်လေးကိုနားဆင်ကြတော့မှာပဲဖြစ်ပါတယ်ရှင်ဒီနေ့ပရိသတ်တွေနားဆင်ရမှာကအပိုင်39ပါအခုပဲနားဆင်ကြည့်ပါဦးရှင်ဖန်ကုန်ညီမြေရင်းလေးကိုဆက်ပြီးတော့ဒူးလိုက်တယ်အောက်ဘက်တပေလောက်တူးမိတဲ့အခါတန်တစ်တာလေးတစ်ခုကိုတွေ့ရှိရလေတယ်။တန်တစ်တာလေးကိုမယူလို့ဖွင့်လိုက်တဲ့အခါအထဲမှာတိုင်းကျဲဆောက်တွေတွေ့ရတယ်။တိုင်းကျဲဆောက်ကအတွဲငါးရက်ဖြစ်ပြီးငါးအုပ်ရှိနေတာကိုတွေ့ရတယ်။တတွဲမှာတိုင်းပညာတစ်မျိုးကြစီရေးသားပြီးမှတ်တမ်းတင်ထားတယ်။အဲဒါကတော့ဓာတ်တိုင်းပညာ၊ကြာဖို့တိုင်းပညာ၊မြားတိုင်းပညာအတွဲရအသုံးပြုပုံနဲ့ကိုဘော့ပညာတို့ပဲဖြစ်တယ်။ကိုဘော့ပညာတမျိုးတည်းတက်မြောက်လေ့ကျင့်ုံနဲ့ဒီရေစုပ်ဝဲအတွင်းကထိုးပေါက်ထွက်ခွာတွားနိုင်မှာမဟုတ်ပဲအတွဲငါးရဲစလုံးကပညာငါးမျိုးကိုလေ့ကျင့်သင်ကြားပြီးဒီပညာငါးမျိုးကိုစုစည်းအသုံးပြုမှသာလွတ်မြောက်ထွက်ခွာနိုင်မယ်လို့တတိပီရေးသားထားလေအဲဒီလိုသင်ယူရမှာလဲအလောတကြီးနဲ့အဆင့်ကျော်လို့မသိရပဲစိတ်ရှိရှိနဲ့တစ်စိပီတစ်စိလေ့ကျင့်သင်ယူဖို့ရေးသားထားတယ်အဲဒီတော့ဖန်ကုန်ညင်တစ်ခုစဉ်းစားမိတယ်သူစင်းနေလိုက်ပါခဲ့တဲ့မရဏသွေးရထားကြီးကမြင်းတွေကလုံးမဒေတာကိုရောက်တာနဲ့ရေစည်းတန်နဲ့ဂျီမြင့်ရင်အရင်အတွင်းကိုအပေကြောင့်ဥတီပြင်းစင်းသွားရတာကိုသူနားလည်သဘောပေါက်သွားတယ်။မြင်းရှိကောင်ကတစ်ချိန်ကသူတို့ရဲ့သခင်ဖြစ်ခဲ့တဲ့ဝီပိရှိရာအရက်ကိုအနံ့ခံသိရှိသွားပြီးရေစုပ်ဝဲစီကိုအတင်းပြင်းစင်းကြခြင်းပဲဖြစ်ပေတယ်။တိုင်းလောကသားတိုင်းအာသာငဲငဲမမမော်မော်လိုချင်နေကြတဲ့သွေးချောင်းကိုင်းကမရဏသွေးရထားကြီးကသူ့ရဲ့သခင်ဖြစ်တဲ့သွေးချောင်းကိုင်းတို့ကြီးဝီပိရဲ့ဝိညာဉ်နဲ့အတူတခါရဲပျက်စီးပျောက်ွယ်သွားပြီဖြစ်လေ။ဖန်ကုံကြီးကတော့ဒီရေအောင်ကြောင်ဆောင်လိုက်ကိုအတွင်းကလွတ်မြောက်ဖို့အတွက်ဝီပိရဲ့တိုင်းချင်းငါးချင်းမျိုးကိုနေမမြင်လမမြင်နေမသိညမသိနဲ့အပတ်တကုတ်စူးစားလေခြင်းတည်ယူနေမိလေတော့တယ်။ဘီမကြီးကထိတ်သည့်တိုင်းသမားတစုကလေဟုတ်ရတဲ့ကြီးနဲ့ချင်းမို့ကျူတို့ဆုတ်ခွာသွားရဝါဆန်းတောင်စီကိုလိုက်ပါခဲ့ကြတယ်။အခုချင်းမို့ကျူတို့ဘက်မှာလူအင်အား300လောက်ပဲတန်ရှိပြီးတော့တယ်။ဝါဆန်းတောင်ပေါ်မှာရှိတဲ့ရှင်းခုံဘုံကျောင်းကိုရောက်လာကြပြီးတော့ဝါလီလောင်နဲ့ပူပေါင်းပြီးစောင်းစွေတို့အုပ်စုကိုရင်ဆိုင်မှုအသိစောင့်ကြုံနေကြတယ်။ဝါဆန်းတောင်ပေါ်ဒေသတဝိုက်ကဝါဆန်းကိုင်းချုပ်ကြီးစိုက်ဖုံနေရဲ့ဩဇာပိုင်နဲ့ပဲဖြစ်တယ်။ဆိုင်ပုံနေရဲ့ဝါဆန်းကိုင်းစီကံအရာဝါဆန်းတောင်မကိုအပြေလူပုရိတာယောက်ျားမသည်မလုံးဝတက်ရောက်ခွင့်မပြုပေမဲ့အခုကိစ္စမှာတော့တိုင်းလောကတစ်ခုလုံးရဲ့အနေရဖြစ်တဲ့လေဟုံရသည့်ကြီးနဲ့ဂျင်းမို့ကျူတို့ကိုတုတ်တင်တိုက်ခိုက်ဖို့ဖြစ်လို့ဆိုင်ပုံနေကိုယ်တိုင်ရှောရှောရှူရှူနဲ့ပဲစောင်းစူရင်တို့အဖွဲ့သားအားလုံးကိုတောင်မကိုတက်ရောက်ခွင့်ပြုလေတယ်။အဲဒီအခါဝေဟီကိုင်းချုပ်ကြီးစောင်းစူရင်ကဥဆောင်လို့ဝါဆန်းတောင်မကိုတက်ခဲ့တယ်။တောင်မခရီးတဲ့အချို့နေရာတွေကပြေရော့ပဲမလဲတချို့နေရာတွေကမဆောက်လာတယ်ဟူးဟုံတောင်သားကိုရောက်တဲ့ကလေကတဟူးဟူးတိုက်ခတ်လာတယ်လေတိုက်တန်းကတဖြည်းဖြည်းကျန်းတဲ့ထဲကျန်းလာပြီးတောကောင်တွေဟိဟောက်အော်မြည်တန်လို့တောင်ထင်မှတ်ရလေတောင်သားရဲ့ဘေးတစ်ဖက်မှာကြည်လဲတယ်တောင်ကျဆန်းလေးတစ်ခုကတောင်ဘောကအဆက်မပြတ်စီးစီးကျနေတယ်အပေါ်ကိုမော့ကြည့်တော့တောင်ထိပ်တောင်ထွက်တွေကိုဟိုဟိုဒီဒီနေရာအနက်မှာတွေ့နေရတယ်ကြောက်ဆောင်ကြောက်စရွေများကလည်းအယွဲအစအမျိုးမျိုးနဲ့နေရာအနဲ့မှာရှိနေတယ်။ရှေ့ကိုဆက်လာကြရာတောင်ကြားမှာတန်ရာနဲ့တေဆုံနေသူတွေကိုဟိုနေရာတယောက်ဒီနေရာတယောက်တွေ့နေရတယ်။အဲဒီတေဆုံနေသူတွေကစိုက်ဖုံနေရာဝါဆန်းကိုင်းကအဖွဲ့ဝင်မိန်းကလေးတွေဖြစ်ကြတယ်။ဒီအချိန်အရချင်းမို့ကျူတို့လူစုနဲ့စိုက်ဖုံနေရဲ့ဝါဆန်းကိုင်းကျောက်မှာကျန်ရှိနေတဲ့အဖွဲ့ဝင်တွေထိတ်တိုက်တွေ့ဆုံတိုက်ခိုက်ခဲ့ကြပြီဖြစ်ကြောင်းစောင်းစူရင်တို့နားလည်လိုက်ကြတယ်။မိမိအဖွဲကတပည့်မလေးတွေအလောင်းကိုတွေ့လိုက်ရတဲ့စိုက်ပုံတွေကဝန်းနေတော်သာဖြစ်သွားပြီးတားကိုတင်းကျပ်စွာစုတ်ကိုင်းလို့ရှေ့ဆုံးကပြေးတက်သွားလေတယ်။သူမတယောက်တည်းရင်သူနဲ့ရင်ဆိုင်တွေ့မှာကိုစိုးရိမ်နဲ့ထင်ရှားကစိုက်ပုံတွေရဲ့နောက်ကိုအပြေးလိုက်ပါသွားလေတယ်။စောင်းစူရင်နဲ့စုံထိုက်ရီတို့ကမိမိတို့အဖွဲသားတွေကိုတတိရှိပုံမှာကြားလို့စနစ်တကျတာဝန်ခွဲဝေချတာပေးလိုက်တယ်။အရင်နောက်တော့စိုက်ပုံအနေနဲ့ချင်းရှောင်းတို့နောက်ကဆက်လက်လိုက်ပါသွားကြရာတောင်ကပန်းတနေရာကိုရောက်တဲ့အခါဘုံတီးတဲ့တစ်ချက်ကြားလိုက်ရတယ်ဆက်လက်ပြီးတော့ဘုံတီးတဲ့တွင်မနာရန်ထွက်ပေါ်လာတယ်
Bọn đàn người cả, mua cho biết đàn chân trọng, dễ lòng xuống xa lưu nế lưu trên mạng nhà liền. Ari ẩn đàn cháu, vì hiện ở bộ đàn rìu mua thị ở bộ đàn rìu và trông lưu cháu cháu tỏa cháu rì. Bọn đàn người cả, tôi rồi yên cao mà, ai yà vô thử thì cứu nè chú yên nè lưu khen giá cháu rì. Để chú ở trên án nè thủ rì cả, bọn đàn cháu gồm mà khen giá này mê nè. Cáu ổng cái kê là bì, đi đoá rẹ thì khen giá cháu rì rì. Hí, chá, chá. Mình đây áp bồng tầm mê. Sao xu yên đau mà, anh lên đặt giá yê yêu mì là chế. Hô tê, chà, hóa lì lão mấy xa gạo yên lết xếp bê. Xong thay yì gà ạ chì bưu là chế. Hô tê, chà, hóa lì lão mấy xa gạo yên lết xếp bê. Xong thay yì gà ạ chì bưu là chế. Hóa lì lão gà tuy mấy xa lù nè mê chì gà rè, xào xô thê nè, gà bà yên phía chế. Tạm biên nhà ạ mà mê chế mê yên phía bê mê. Lại tuyên yên sai trái khai đó, hóa vì lão sông này thôi. Tôi yên mùi xa tạp chết đấy, lì hồ yên tì chì gà, cháu trả bì xì gà lưu về tài chân xa ô yà xì bì, tuy cháu gà yên áo lên tài bì nhà gù trật chân lạ rẻ gà, hóa vì lão tuyên ạ quay huyên thôi. Tù gà, lì hồ yên tì chì gù sáu sô trên em phía hân sáu gà bì. Chú dây ai mù rì gù chú luôn xì lù sáu sô trên gù tì khá chạ lê xa chì gà lì ấy. Hóa vì lão mà, ở xuân trở trẻ bên nhà tông miêu xì ấy. Mẹ này á bố. Mô mai lẻ này, mô chú lê tí tái bên nhà rồi phía đấy. Cho bì mẹ, sao chú sửa yên mô chú lê hoa tài quay của mẹ xe này lộ, hóa lì lãng gà nê giá đi tà gô trở bì gây áp nhé. Nê giá mà mẹ chú rửa yên tế xa gô khen yêu bì, mẹ chú rửa yên bèm bù mù nê, bì mạ gô bì lê huy yêu lạ kê. Tù à yêu hạ yà mà bố giá lì xì bì, nào sô, hóa sân đào mô mà xì đấy. Xin không bông cháu mà ạ chí chá ní kẹt chí mẹ phía đấy. Ở cụ tù yè, mẹ đi áp bông tên cháu, tại thầm mà ạ trò mẹ mẹ, gần nà mẹ nhìn phía tòa cháu rì. Sáng xu yên nè, xong thay yếu gà ạ trùy ạ lùn gà tù rì phía lô, mẹ đi áp bông tên cụ, khe nà yên xì nè cháu chí phía đấy. Chà bì mẹ, tì trái nà chá xì, sẽ chá ní ai nọ, mì mì rô bà gà ạ trùy ạ nè tù rì xì cháu bì, châu khá yào tòa nà yên trùy. Sáng xu yên nè, xong thay yếu số yên mẹ kìm phía mẹ cháu rì. Mẹ đi áp bông tí tên gà, ạ xe mẹ bia, bố mô chê lao xoá trọt bò lá rì. Bông tên gà, dễ thú rơi bạc gà, tàu tàu mạc gà ấu xù lại, chỉ trên là nè tèo trên mẹ bì hẳn á cao lạ bì rì. Dễ thú yẹ yẹ yàng ngủ rào mù trùi à bè, mẹ đi áp bông tên chọc trên mẹ khen này nè tài tâm ạ chú gà, mù mì xài lẹ công trà rì. Bông tên trọt bò yà yà gù mẹ xa lù, mẹ yà nài áo phiên nì. Sao dù yên gà, hôn trên tàu ngoài gù, lẹ bạc kè khá chì lại rì. Tôi rồi yêu xin nhỉ, trong cơ bản nhỉ, để cha tập hợp mà xin nhỉ. Trong ngôn từ khu vực mà ở phố gì thì yêu, hai ba ba thay bi đỏ, bông đi khâu nhỉ là cố chơi rồi. Xem tụi anh lúc mua mẹ bị tuổi anh chơi thì trái, mẹ này áp bông tan bê lô đi khâu bộ chân xin thả bông rồi. Bông đi khâu nhỉ tụi cả, hóa vì lòng mẹ biết đấy. Ari ở trên mà về, ta ya nhỉ nhau này sau này chơi luôn luôn cả, bông tan cố chơi bao lô chơi bao lại. Sau này cháu, tại nhà mày cả biến lên xuyên lên là trái. Ê nhìn tì nhìn dọa trọt bò là rè sáng tên gò chá là yà rè, bông tì nhìn ạ phô tì gà. Ấn á tìm bì trông lúc tòa lì rè. Ả phô tì yà bông tên gà yêu tì yà tòa bì, tù lạ gà bông tì yà trông lì nè cháu gò, phá kè nè chú bì lạ tè. Tù yà xì ạ yò ngà sáng tên chá mà nìm yò nì bì, tù gò tù mè nè trên thà nì bông yà lì rè. Đi sáng tên gà lù gà rè nè bào nà xè lạ gà, tù chá nì chá ạ tàn phía tè. Mà chá yà rà chá dè bì. Thì ở đây cô tu miêu linh cái nhà ra cả lấy cha bị phiền đấy. À cô sau này cháu tu miêu linh đủ sau là bị lá lụ. Ở ở quán ta toa mì ấy. Hậu bà gì? Tu mà về phía bà gì lụ, chỉ bị sưu toa mì ấy. Tu mà cháu mẹ, tu nè sau cho thiên đồ cả mấy suy ở phía cả chén tu phía cái cha nhà đấy. Hồ đơn thế cả tu mà cô, hóa về là yêu mu miêu linh để gì nè chỉ khen mì ấy. Cha bị mẹ, tu mà em nhớ cha cho biết mu cô hóa về là mấy nhà gì cái. Tu mà yêu cô biết đấy, trái đi đại đàm gì, sao chú suy ở trái khai chỉ cô đó, khen nghe à sai, sao chú suy cô mới xem này nè, hóa vì lòng gà, trái bị trên sao nghe à đấy. Tu yêu mu suy lên chỉ nghe à đấy, sao chú suy ở nhà mà lấy, để cha đây ông này anh nào cha cái đấy. Ở nhà gà rồi, lúc nghe này nên bảo mẹ sao gà biết trái biết đấy, à cô sao để xem gà, à trái gà tu mà về biết đấy, hóa vì lòng yêu suy trái, à luôn lâu xa này. Sau xu yên đồ cổ trái khai bộ, xây mô nguyên giá rõ.
သူရဲ့စိတ်အာရုံကစောင်းတန်နဲ့အတူလွင့်မျောလိုက်ပါနေလေတော့တယ်။စောင်းတန်ကြောင့်စောင်းစုရင်ကကွယ်လွန်သူဇနီးတွေနဲ့ပျော်ရွှင်စွာပေါင်းသင်းနေထိုင်ခဲ့ရတဲ့အိမ်နာဦးကာလတွေကိုပြန်လည်လွမ်းဆိုတန်းတားမိတယ်။အဲဒီအချိန်ကမိမိတို့အိမ်ရှိမိုးမခပင်ကြီးအောက်မှာဇနီးတွေကစောင်းကိုပိုက်လို့အင်းတချင်းကိုတိခတ်မြက်ဖြစ်တယ်။ဇနီးဖြစ်သူကွယ်လွန်ပြီးရဲ့နောက်တော့သမီးရှမ်းမိုကသူ့အမေလိုစောင်းတီဝါဒနာထုံခဲ့လေတယ်။ဒီစောင်းတန်ကရှမ်းမိုရဲ့စောင်းတန်ဖြစ်ကြောင်းစောင်းစုရင်သိပါတယ်။ဒါပေမဲ့တဘာဝတောတောင်ကြားကိုရောက်ရှိလာတဲ့အခါငကိုကပဲလွမ်းချင်ချင်ဖြစ်နေတဲ့စောင်းစုရင်ကသမီးမဟုတ်ပဲဇနီးတဲ့ကိုယ်တိုင်ရောက်ရှိတီးခတ်နေသလားလို့စွဲလန်းစိတ်နဲ့ချင်းမိလေတဲ့။တချင်းတန်ဆုံးလို့စောင်းတန်တိတ်သွားတဲ့အခါဘုံတန်လည်းထွက်ပေါ်မလာတော့ချင်။စောင်းတန်ပြီးဆုံးတာနဲ့တိုင်းသမားအလုံးသဘောကျစွာနဲ့လက်ခုပ်ဩဘာပေးလိုက်ကြတယ်။ရေလျှောက်ချီရေလျှောက်ချီတပည့်တောင်ထိပ်ပေါ်ကဝန်းနေစွာအော်ခေါ်နေတဲ့ကိုကြားလိုက်ရတယ်။အဲဒီအတန်းကြောင့်စောင်းစုရင်ချက်သိမ်းချပြီးတုံ့လောက်သွားတယ်။အတန်းထွက်ပေါ်လာရဘက်စီကိုစောင်းစုရင်လက်ခနဲ့ပြေးထွက်သွားတယ်။စောင်းစုရင်ကိုစိတ်မချတဲ့စုံထိုက်ကြီးကသူ့နောက်ကပြေးလိုက်သွားတယ်။မိမိတို့ဘက်ကခေါင်းဆောင်နှစ်ဦးမရှိတဲ့အခါမိမိတို့ရဲ့အဖွဲ့သားတွေအထီးအခိုင်မရှိစေဖို့စင်ကြင်ဟိုင်းနဲ့ဖေစိမ့်မင်တို့ကတောင်းယူစောင့်ကြနေကြတယ်။ရှမ်းမိုကသူ့မရဲ့စောင်းတဲ့အတွက်လက်ခုပ်ဩဘာတန်တွေကိုမကြားတရားငင်းငိုင်းရင်ဖန်ကိုညင်ကိုပဲတန်းတတတိယနေမိတယ်။သူ့မရဲ့စောင်းတဲ့ကိုဖန်ကိုညင်ကြားပါစားလို့တွေးမိလေ။ယခင်ယခင်ကဒုက္ခနဲ့ရင်ဆိုင်တွေ့တိုင်းဖန်ကိုညင်ကအဲ့ဒီရဲ့အသွဲသွဲကိုကြော်လွှားဖြတ်ကျော်လွန်မြောက်ခဲ့ပြီးတယ်။အခုလည်းဖန်ကိုညင်ကသူ့မထံမကိုမလွဲမသွေပြန်လည်ရောက်ရှိလာလိမ့်မယ်လို့ရှမ်းမိုယူဆထားမိတယ်။အရီလိုယူဆထားတဲ့အတိုင်းဖဲကိုကြီးကအန်ဒီရကိုလွတ်မြောက်အောင်ရုန်းကန်နိုင်စေဖို့ရှမ်းမူအာယုံပြုဆူတာမူရင်ဖဲကိုကြီးတယောက်လုံးမှန်ဒေသမှာရှိတဲ့မြစ်အတွင်ရေစုပ်ဝဲကြီးအောက်ကိုရောက်ရှိနေတဲ့အဖြစ်ကိုတော့ရှမ်းမူတယောက်မသိနိုင်ပါချင်းဝါစန်းတောင်မှတနေရာမှာမြူကိုလိုအငွေတွေတဖြည်းဖြည်းကျရောက်လာတယ်အဲဒီနေရာကိုထင်းရှောင်းနဲ့စိုက်ဖုံတီတို့ရောက်ရှိနေကြလေအဲ့ဒီအငွေ့ရင်းသားမှာသီလရှင်တပါးရဲ့ပုံရိပ်လိုလိုလူရိပ်တရင်ကိုတွေ့လိုက်ရတယ်။ဂိုင်းကျုပ်ဆရာကြီးကျမတို့ရန်သူတွေဝိုင်းမိထားတယ်လာခဲ့ပါအောင်။ဇော်ဇော်အရေးလိုလိုသီလရှင်စီကအတန်ထွက်ပေါ်လာတယ်။စိုက်ဘုံကြီးကသူ့မရဲ့တပည့်သီလရှင်လေးအတွက်စိုးရိမ်သွားတယ်။အဲ့ဒီသီလရှင်လေးကိုကဲတင်မှုအငွေ့ရင်းသားကိုစိုက်ဘုံကြီးတွုံးဝင်သွားတယ်။သီလရှင်လေးရဲ့အရေးကပြန်ပေါ်လာတယ်။ကိုင်းကျောက်ဆရာကြီးကျမတို့မြန်မြန်လာခဲ့ပါထင်းရှောင်းရဲ့လက်တစ်ဖက်ကတစ်ချိန်ထဲမှာပဲလင်းမြန်စွာလှုပ်ရှားလိုက်တယ်တစ်ဖက်ကစိုက်ဖုံးနီကိုလမ်းပြီးဖန်ဆွဲလိုက်ခြင်းဖြစ်ပြီးကျန်တစ်ဖက်ကတော့အဖြူရအငွက်တွေကြားကသီလရှင်စီကိုလက်နဲ့ပုံပြက်လွတ်လိုက်ခြင်းပဲဖြစ်တယ်သီလရှင်လေးလိုလူရိတ်ကပါဇက်ကသွေးတွေအန်ထွက်လာတယ်ချက်ချင်းပဲရင်ဘတ်ကိုလက်နဲ့ဖိလို့အဲ့ဒီအငွက်တွေကြားကပြေးထွက်သွားလေတယ်အရီလူရိတ်ကတော့စင်မှုကျူပဲဖြစ်ကြောင်းထင်ရှောင်းသိလိုက်တယ်။စိုက်ဖုံးကြီးကရိမ့်ရိုက်ပြီးလဲကြမလို့ဖြစ်သွားလို့ထင်ရှောင်းကဖေးမပေးလိုက်ပြီးတော့သူမရဲ့နောက်ကျောကိုလက်ညိုနဲ့ထောင်းလို့အတွင်းအရွေသွင်းပေးလိုက်တယ်။စိုက်ဖုံးကြီးကိုတယောက်တည်းစိတ်မချလို့တရားပြင်းထန်စွာရပြီးတော့ထွက်ပြေးသွားတဲ့စင်မှုကျူရဲ့နောက်ကိုလိုက်သွားဖို့အကြံကိုတောင်းထင်ရှောင်းဖျက်ပြေးလိုက်ရတယ်။အမေကစောစောကအဖြူရအငွေ့တွေကြားကဒီလာရှင်လေးကစိုက်ဖုံးကြီးရဲ့တပည့်မဟုတ်ပဲချင်းမို့ကျူရဲ့စိတ်ညိုလဲ့စားမှုပညာပဲဖြစ်တယ်။ချင်းမို့ကျူကသူ့ရဲ့အိတ်ငွေချစိတ်ညိုပညာနဲ့ချင်းရှောင်းနဲ့စိုက်ဖုံးကြီးတို့ကိုဖန်ဆီးဖို့စူးစမ်းခဲ့ခြင်းဖြစ်တယ်။ဒါပေမဲ့သူ့ရဲ့စိတ်ညိုပညာကစိုက်ဖုံးကြီးကိုပဲချဲ့လဲနိုင်ပြီးတော့တကြည်မပြတ်ရှိနေတဲ့ချင်းရှောင်းကိုမလွမ်းမိုးနိုင်ခဲ့ခြင်း။အဲဒါကြောင့်ချင်းမို့ကျူရဲ့ပြုရည်ကိုသိထားတဲ့ချင်းရှောင်းကအလစ်မှာလျှို့ဝဲလက်နဲ့ပြန်လို့တိုက်ခိုက်လိုက်ရာစင်မို့ကျူကတရားနဲ့ထွက်ပြေးသွားရခြင်းဖြစ်လေတယ်။စိုက်ဖုံးကြီးရဲ့ကိုတဲကိုထင်းရှောင်းရဲ့အတွင်းအားတွေရောက်ရှိသွားပြီးတဲ့နောက်တော့အတွေ့အားချင်းဆက်မိကစိုက်ဖုံးကြီးကတတိပြန်ဝင်လာလေတယ်။ကျုပ်တို့စောင်းစူရင်တို့စီပြန်သွားကြရအောင်။စိုက်ဖုံးကြီးနှုတ်ကဘာမှပြန်မပြောချင်ခေါင်းတစ်ချက်သာညှိပြလိုက်တယ်။တောင်ကပားထိတ်ကိုစောင်းစူရင်အပြေးအလွှားရောက်ရှိလာတဲ့ကကျောက်တုံးဤတုံးအနားမှာအဖိုးကြီးတစ်ယောက်ရက်နေတာကိုတွေ့ရတယ်။ဝါဝေလောင်ပဲဖြစ်တယ်ခမယာဝါဝေလောင်မဟုတ်လားအဖိုးကြီးကသူ့ကိုမျက်တောင်မခံစိုက်ကြည့်ရင်းနဲ့ပြန်မေးလိုက်တယ်ခမယာရောစောင်းစူရင်မဟုတ်လား
ဝါဝီလောင်ကသူ့မိကိုအဆုံးမှာဘေးနားမှာရှိတဲ့ကြောက်တုံးကြီးကိုလက်သေးနဲ့ထုလိုက်တယ်။အဲဒီနေရာကကြောက်တုံးအစတစ်ခုပဲ့ထွက်သွားတယ်။ဝါဝီလောင်ရဲ့အတွင်းအားမသေးလားကြောင့်စောင့်စုံရင်းနားလည်လိုက်တယ်။သူကအင်ဒရီမပြတ်နေရင်စနီးတယ်နဲ့ပတ်သက်တာတွေကိုပြန်လည်စဉ်းစားနေမိတယ်။သူမကိုရှာဖွေနေတဲ့ထိတ်သည့်လူရန်ကိုင်းနှစ်ယောက်ရှိတယ်လို့ရင်ချောက်ချီကပြောမှုတယ်။သူမရဲ့တိုင်းအကိုကြီးရှောက်ကျူးဆွေနဲ့သွေးချောင်းကိုင်းကျုံဝီပီတို့သားလင်းအဲရီလူရန်ကိုင်းနှစ်ဦးကိုထိမ့်သိမ့်နိုင်မယ်လို့ဆိုတယ်။ရင်ချောက်ချီကခမရရဲ့မိန်းမပဲလား။ဝါဝေလောင်ရဲ့မိကုံကိုစောင့်ဆူရင်းမျက်နှာမပြတ်စေဖို့မနဲ့ထိန်ထားရင်ခက်ပြက်ပြက်ပဲဖြေလိုက်တယ်။ဟုတ်တယ်။သူအခုဘယ်မှာလဲ။သူသေဆုံးသွားပါပြီ။ဆောင်ဆိုရင်ဖြေလိုက်တဲ့အခါရေလျှောက်ချီသေးပြီဟုတ်လားကြောက်မယုံဘူးမယုံဘူးဝါဝေလောင်ကအယူတယောက်လိုအော်ပြောလိုက်တယ်ခမ ्या ဟိုရေလျှောက်ချီကသူ့အနှစ်သက်ဆုံးပစ္စည်းတွေကဘာတွေပေးခဲ့တယ်လဲဆောင်ဆိုရင်ကြောက်အန်းအန်းဖြစ်သွားတယ်သူ့အနှစ်သက်ဆုံးပစ္စည်းဟုတ်လားခမ ्या ဘာကိုစိုးလို့ရလဲဆောင်ဆိုရင်မျက်မှောင်ကျုပ်လိုပြန်မေးလိုက်တယ်သူ့အမန်တကယ်မြင့်တာရှိရဲ့လူကခမ ्या မဟုတ်ဘူးအဲကျုပ်ကလည်းသူဘယ်တော့မှမြင့်တာမရှိခဲ့ပါဘူး။ကျုပ်ပြောတာမှန်ရဲ့လား။ဝါဝေလောင်ရဲ့စကားတွေကိုဆောင်းဆူရင်နားမလဲပါ။သူအုံနောက်ချောက်လိုကောင်းရှုပ်လာတယ်။ဆောင်းဆူရင်ရဲ့လက်မောင်းကိုနောက်ကတစုံတစ်ယောက်ကဆွဲလိုက်တယ်။လဲကြည့်လိုက်တဲ့အခါမိုးထီသခင်မှစုံထားရီကိုတွေ့ရတယ်။သူမကသူ့ကိုတိုးတိုးတိတ်တိတ်တတိပေးလိုက်တယ်။ဒီလူကြီးကစိတ်ကြံလူကြံနဲ့အယူတယောက်လိုပဲ။ဒါပေမဲ့သူ့မှာကြောက်စရာကောင်းလောက်တဲ့တိုင်းရင်အားတွေရှိနေတယ်။အခုလိုသူကောင်းရှုပ်ပြီးတော့ယူကြောင်ကြောင်ဖြစ်နေတော့သူ့ကိုရှင်းပြလိုက်ရင်ကျမတို့တို့နောက်ကြောင်အေးသွားနိုင်တယ်။ဆောင်းဆူရင်ကောင်းငိတ်ပြလိုက်တယ်။ဒါပေမဲ့အဲ့ဒီလိုအငိုက်ဖမ်းလို့တိုက်ခိုက်အနာယူမဲ့ယောက်ျားမဆန်တဲ့အလုပ်မျိုးကိုဆောင်းဆူရင်ရှုံမုံးသူပြလို့စုံဆိုင်ဆိုင်ဖြစ်နေမိလေတယ်။ဝါဝေလောင်ကခေသူမဟုတ်ပါ။ရှန်သူတယောက်ထပ်မံတိုးပွားရောက်ရှိလာတဲ့အတွက်အငိုက်ဖမ်းတိုက်ခိုက်ခြင်းမခံရစေဖို့တတိချားနေပုံရတယ်။ဆောင်ဆူရင်တို့ကိုမျက်ခြေမပြအကဲခတ်လျက်ရှိတယ်။ကျုပ်တိတ်တိတ်ကျင်နေတဲ့လူအနည်း20ကျော်စောင့်ခရရပြီးတော့မတွေ့ရတဲ့အတွက်ခမ ्या ကိုလက်စာချေရလိမ့်မယ်။ပြောပြောဆွေဆွေနဲ့ပဲဝါဝေလောင်ကဆောင်ဆူရင်ကိုခုံအုပ်တိုက်ခိုက်လိုက်တော့တယ်။ဝါဝေလောင်ရဲ့လက်သေးတိုင်ခွက်ကိုဆောင်ဆူရင်ဝေဟင်လျက်စက်လက်ညိုတိုင်နဲ့ခုခံလိုက်တယ်။ပြင်းထန်လာတဲ့အင်အားကြီးတစ်ခုခါထိတ်တန့်ရင်ဆိုင်တွေ့မိကြတယ်။တိုင်ခွက်တွေကတစ်ခွက်ပြီးတစ်ခွက်အဆက်မပြတ်ဖြစ်ပေါ်လာတယ်။ဆောင်ဆူရင်ရဲ့ခြေလဲတွေမခိုင်ကျင်သလိုဖြစ်ပေါ်လာတယ်။အနေရနဲ့ရင်ဆိုင်နေရတဲ့ဆောင်ဆူရင်ကိုတွေ့ရတဲ့စုံထရီကသူမရဲ့ဓာတ်တိုင်ခွက်တွေနဲ့တိုက်ပွဲတွေဝင်ရောက်ပါဝင်ကူညီတိုက်ခိုက်လိုက်တယ်။မိုးတိသခင်မှာစုံထရီရဲ့ဓာတ်တိုင်ပညာနဲ့ဆောင်ဆူရင်ရဲ့လက်ညိုတိုင်တို့ပူးပေါင်းလို့အချိတ်အဆက်မိစွာခုခံတိုက်ခိုက်နေသည့်တိုင်ဝါဝေလောင်ရဲ့ပြင်းထန်လာတဲ့မိုးကြိုးလက်သည့်တိုင်ခွက်တွေကိုဘလို့မှမရှင်းသာပဲဖြစ်နေတယ်။အလူအလဲရှောင်တန်းရင်ခုခံနေရလေ။ကယုတ်ဒီဇိုင်းနဲ့တိုက်ခိုက်ခုခံနေတဲ့ကြားကပဲစုံထိုက်ရည်ရဲ့ကြောမှာ၎င်းဆောင်းဆူရည်ရဲ့ရွှေဘက်မှာ၎င်းဝါဝေလောင်ရဲ့လက်တီတစ်ချက်စီရှက်ထိခံလိုက်ကြရတယ်။စုံထိုက်ရည်ရဲ့ပါးစပ်ကသွေးအံထွက်လူနေပါခံလိုက်ရတယ်လို့ဆောင်းဆူရည်လည်းခြေလက်သုံးလေးလန်းလောင်ရင်းရိုင်ဆုတ်သွားရလေ။အဲဒီအချိန်မှာပဲလူရိတ်နှစ်ခုကရှေ့စဉ်နောက်စဉ်ရောက်ရှိလာပြီးဆောင်းဆူရည်တို့ဘက်ကကာကွယ်တိုက်ခိုက်ပေးရကိုတွေ့ရတယ်။ရောက်ရှိလာသူနှစ်ဦးကတော့ထင်ရှားနဲ့စိုက်ဖုံနေတော့ဖြစ်ကြတယ်။သူတို့နဲ့ဦးရောက်လာတာကြောင့်ဆောင်းဆူရင်နဲ့စုံထိုက်ရီကဝမ်းသာအားတက်ဖြစ်သွားကြတယ်။အသက်ရှူပေါက်လည်းချောင်သွားကြတယ်။ရန်သူလေးဦးဖြစ်လာပြီဖြစ်လို့ဝါဝေလောင်ကစောစောကလောက်တိုက်ခတ်ရမချောင်တော့ပဲတတိကြီးစွာထားနေရတယ်။သူရင်ဆိုင်နေရသူလေးဦးစလုံးကပြီးမကြီးကထိတ်သည့်တန်းသမားတွေကြီးဖြစ်နေလို့ဝါဝေလောင်ကထိုးစစ်ကခန်းစစ်အနေထားကိုပြောင်းလဲသွားရတယ်။ထိတ်သည့်တန်းသမားကြီးလေးယောက်ရဲ့တိုက်ခွက်တွေကိုလက်မလဲအောင်ခုခံနေရတယ်။သူရဲ့မိုးချိုးလက်သည့်တန်းပညာစွမ်းကြောင့်ပဲချိန်တီတန်းကျမကြီးလေးဦးကိုရေဆိုင်ခုခံနေနိုင်ခြင်းဖြစ်တယ်။ဒါပေမဲ့ရေရှည်မှာဝါဝေလောင်အတွက်အခက်ကြုံရမှာကသေချာနေလေတယ်။အဲဒီအချိန်တဟဲဟဲနဲ့သွားဖဲလို့တိုက်ပွဲအတွင်းဝင်ရောက်လာတဲ့လူရဲတစ်ခုကိုတွေ့လိုက်ရတယ်။အဲဒီလူရဲကတော့ဝါဝေလောင်ရဲ့မွေးစားသားဖြစ်တဲ့ဝူရံကိုင်းတုံလေဟုံရသည့်ကြီးပဲဖြစ်နေတယ်။လေဟုံရတဲ့ကြီးရောက်ရှိလာခြင်းကြောင့်တိုက်ပွဲအခြေအနေကရုတ်တရက်အပြောင်းအလဲဖြစ်သွားပြန်တယ်။ဝါဝေလောင်တို့မွေးစားသားအဖကရှန်သူလေးဦးကိုတယောက်ရင်နှစ်ယောက်စီခွဲပြီးတော့ရင်ဆိုင်လိုက်ကြတယ်။ဝါဝေလောင်ကမူလပုံစံအတိုင်းဆောင်းဆူရင်နဲ့စုံထရီတို့ကိုတိုက်ခိုက်လိုက်တယ်။
ဆောင်းဆိုရင်တို့ကခန်းစစ်ကနေလို့ခုခံနေရတယ်။လေဟောင်ရတဲ့ဒီကထင်းရှောင်းနဲ့စိုက်ဖုံတွေကိုရင်းဆိုင်လိုက်တယ်။ သူတို့လေးဦးစလုံးထိတ်တိတ်တမအစဉ်ရှိကြသူတွေဖြစ်ပေမဲ့သွေးချောင်းကိုင်းကတိုင်းပညာတဲ့တမျိုးရထားတဲ့လေဟောင်ရတဲ့ကြီးကတပန်းတာနေတယ်။လေဟောင်ရတဲ့ကြီးကသွေးမိတ်စာချောင်းတာပြီးရဲ့သွေးဖြက်တိုင်းခွဲနဲ့ရှန်သူနှစ်ဦးကိုအထက်စီကနေပြေးလို့တိုက်ခိုက်နေလေ။ထင်းချောင်းကလေဟောင်ရတဲ့ကြီးကိုတိုက်ခိုက်ရင်ညံဆောင်မောင်ကိုပြေးလို့တတိယလိုက်တယ်။ညံဆောင်မောင်ကသူနဲ့၄-၅ချိန်ထက်မနည်
ทว่าเอาหน้ายูแก่เลยพี่เจ้าก็เชี่ยวชาญตัวที่ยามีเอาไม่เจ็บพี่เจ้าเอริอากาเชี่ยวชาญก็กลัวเวียนเอาตัวใหญ่ทุ่งจ้าเลยตั้งกว่าจะมีมีเนี่ยเชียนตัวกูใจไข่ปูสาวสาวเปลี่ยนเส้นในลายเลยใส่ผงนี่ก็รอเพ่งกูนี่ก็เปลี่ยวตัวที่ยามีเอ้เพ่งกูนี่เอ้กูนี่ได้ยามไม่สวยเนาะเลี้ยวยังตีจีกูมีมีดูอันนั้นยาสีนั่นเจ้าใส่ผงนี่ด้วยมีเอ้ ทำไมสิ่งเก่าเนี่ยตัวเลยเลยเหงื่อเด็ดที่ก็รอเช่นชาวนุ่นอุกอับยาชินายโมตัวใหญ่เปลี่ยนชั้นสูงตั้งกว่าจุยโก้ยุ่ยเฉยต้องอยู่ใต้ไข่เลี้ยชินีไปเลยสาวสวยเนี่ยสาวไทยดูแก่เช่นนี้ก็ปุ๊บสวยเสียเก่าหนิเลยสาวสวยเนี่ยวันนี้เลี้ยเสร็จแล้วอยู่ตั้งกว่าจุยก็เปลี่ยนชั้นลาบิเม่ว้าวเหล่าเย่หมูชูเลติตั้งกูก้าวสมหันจานายพี่หนิเลย สาวสวยนี่ก้าวจอมคู่กันในเนี่ยเจ้าก็ว้าวเหล่าเย่สิ่งอยู่กินยาเจ้าเลยแต่เจ้าเอาป่าวไปเพื่อใดว้าวเหล่าเย่สิ่งอยู่เองเวชาปัญญาก็ซีมูจูเทมยาสวาตาลุเน่ซีมูจูโลเจียบยาแต่ทุนนี้ก็จะต้องพิสัยมลุเว่สิ่งเดียวก็มีลงอาเชนเนี่ยจะเพลย์เอายุก็ยาวเลสีนายสวาชิเล่สาวสวยเนี่ยใส่ผงนี่ก็จะจิ้มแบบยาชินีราดามก็ใส่จากขามาดูเรียบเชิดดาวจ้าที่เราจีแค่นายชินีจ้าจิ้มเพื่อใด ใจเปล่ามาป่าวใจใครตัวอะไรใส่อายุก็เปล่าเลยตัวสิเดียกันรอเจ้าเชื่อสิ่งก็ทบบอลอะไรจะให้เขาแต่ลงแต่ยิ่งไม่เพียดเจ้าเกเรนอ๋อจะให้เขาแต่มหัศจรรย์อารมณ์พิวัติมาเลยแต่ถ้ามาจีจะอุ่ยให้เขาแต่ไม่เพียดเดนจะบีมาจะบีมาเป้เลยมองในใจแค่ตัวเดินไปยิงโจลงชาตาบีรอตัวอันนี้ก็ลุยจะกูกะเงาจ้าเนี่ยจะกูอะไรป่าวภาษาใจเอาอะไร เอาสิล่ะเอ็ดเดชินลุยก็จุลายาเน่ว่าเวลาโยเลี้ยวยืดจีบะสาวสวยนู้ก็ใจใครนี่ยากะพี่ดูยืดจ้าตัวบีผิวเจริญยังลงส่งเน่งี้ใส่จีไลมีจ้าเร่เวลาตาผ่านอุลุยยามยานาบมาใจแหลงจงลงชาวชาเจอารมณ์เอ็มเอออบีไม่ยอมจีน่าเจเล็กขนาดรีบปล่อยลายเร่ เจ้าโมยเอาสิล่ะเอ็ดเดชินลุจิกะไปไม่เชื่อเชื่อพี่ไปไหมอารมณ์เจเล่แต่มาวงชิบอยู่แต่ลงก้าวดูดูพี่เจ้าตีนาเลยตัวเอ็ดเด็กก็แค่ไม่อยากแค่ยิ่งล่ะลูกเอ็ดเด็กจะจีนี่พี่จะพูดเจ้าลูกเจ้าก็จะจานี่อะไรอ่ะพูดยังน่าเบื่อเลยมาอันนี้ยาวดูสิเดี๋ยวเจ้าก็จะทาร่ากูดูสิอะไรฮ่าฮ่าฮ่าโอ้ว้าวเวล่ะว้าวเวล่ะยิ่งจะมาก้าวดูเทมาเย่พี่สงใจอะไรพี่มี อภูจิกาชิโมยิ่งเปลี่ยนใจเอริอาจจะเลี้ยงยาดีจิกาบางมือเปล่าบางมือโซอภูยะจะบอกกูเล่าว่าได้แต่เช่นนี้ใช่เท่าไรเจ้าไปแม่อภูจิกาแต่จริงๆนั้นไม่ไรอ๋อเลี้ยงยาตัวเล็กส่วนนี้น่ากูช้ากันแน่เลยลูกเลี้ยงยาดีจีเล่าว่าแตงกวาโก้ใช่ใจแค่ไปไรเจ้าอภูยะเล่าว่านับเป็นสโลตัวยาวลูนี้นี่ละกูจะไรยังไงฮึไม่เอาไปก่อนเลย ทุกคนตายไปแล้วเลือดจะไปอยู่งั้นไม่เอาเลือดเต้าซ่าลงนี่เลยเอายาสาวลุยออกมาเลี้ยงยาดีเจียใจกว่าจะอภูจีเออโจดาชะตัวเลยนกกาเจียมายีก็บอกพี่น้าในลีเรกุมยาวจะตัวไปเลี้ยงยาดีอยู่ใจใครหลายเลยเลี้ยงยาดีเจียเจ้าอยู่เดียวใส่ใจตัวดีพ่อยเนี่ยสุดว่าเด็กจีใจใจยิ่งใส่ไม่ได้ใจตัวตายพี่น้าก็มีใจส่วนใจตาลุนี่จะตีลายยาไปพี่เจ อภูจีก็ยิ่งใส่ไม่สวยเนาะเอเดียลุงจีมาเลยจ้ะตัวใหญ่กูว่าเป็นยานเนี่ยชอบเย็บจูซ่าเลยจ้ะจำไว้ไหมตัวใหญ่กูว่าเป็นยานเทตาลุเน่อภูจีก็เลี้ยวยืดจีเอเปียบอกกูไปใจใครเลยจ้ะเอริอาค่ะว้าวเหล่าก็อภูจีเอาเจ้ากันในเบียวโมจูเลดีตายในวิญญาณใจใครเลยจ้ะอภูจีก็เลยเลี้ยงยาซ่าน่ากูเลี้ยบเบียวว้าวเหล่าเนี่ยยิ่งใส่เลยจ้ะเอเดียนักกูจุดสูงมีตัวเลยว้าวเหล่าเนี่ยเช่นไหมมา อัตตาชิวจัดตลกแค่ซาลายยังไงอภูจิกาตบหัวจ้าสวยชิมอยยังคงเนี่ยเป็นเจงอาเปียวไรเจว้าวเวล่ะ
ခမရဲ့မိုးကြိုးလက်တီးကအတော်တိုးတက်နေမှာပဲ။မောင်ဝေလောင်ကဟန်ဆောင်လို့မကြည့်ပြုံပြောင်းရင်ပြန်လဲခြေပလိုက်တယ်။ခမရဲ့သွေးပြဲလက်ဝါတိုင်းခွက်ကလည်းအတော်ထက်သေးတာပဲရှောင်ရှော့တယ်။အရင်နမဲကြောင့်အနားမှာရှိတဲ့လူအလုံးပါစပ်ဟောင်းသားဖြစ်ပြီးထိတ်လန့်တုန်လှုပ်သွားကြတယ်။ဟေးခမရကသွေးမိတ်စာရှောင်ရှော့တယ်။ဟုတ်လား။လေဟုံရတဲ့အကြီးကအထစ်ထစ်အငုံငုံမေးလိုက်တယ်။ရှောင်ရှောင်ထင်းတော့ဟုတ်တယ်။ဒါပေမဲ့သွေးမိတ်စာမဟုတ်ဘူး။သွေးမိတ်စာဆိုတာမင်းတို့ဟာမင်းတို့ငါ့ကိုနာမည်ဖြတ်ပြီးတော့ခေါ်ကြတာ။လေဟုံရတဲ့အကြီးကကြားရှည်မောက်ရက်လည်းဖြစ်သွားတယ်။ရှောင်ရှောင်ထင်းလွန်ခဲ့တဲ့25နှစ်ကတိုက်ပွဲမှာမပေးပြတ်ခဲ့တဲ့အနိုင်ရှုံးကိုခုဆက်ပြီးစီးရင်ရှင်းကြတာပေါ့။ဝါဝေလောင်ကအန်ကျိတ်ပြီးပြောလိုက်တယ်။ဝါဝေလောင်ရဲ့စကားကိုရှောင်ရှောင်ထင်းကပြည့်ရဲ့ပြုတ်လိုက်တယ်။ဟာတော်ခမရအခုထိတတိယနေတော့မယ်လားဝါဝေလောင်ရဲ့မျက်နှာကရုတ်တရက်ခက်ထန်သွားတယ်ခမရဝင်ရှုပ်လို့ရင်လျှောက်ချီသူများနောက်ပါသွားတာပဲကျုပ်ဘယ်မေ့နိုင်မှာမလဲရှောင်ရှောင်ချင်းဘာမှပြန်မပြောပဲတပြင်းချလိုက်တယ်ဆောင်စုရင်ကတော့မျက်နှာကွက်ခနဲ့ပြက်သွားတယ်ဝါဝေလောင်ကဆောင်စုရင်ကိုလက်ညှိုးထိုးရင်ပြောလိုက်တယ်ရင်လျှောက်ချီနဲ့အိမ်တော်ပြုတ်လိုက်တဲ့လူက तू ပဲရှောင်ရှောင်ချင်းရဲ့မျက်နှာအတော်ပဲညှိုးကျသွားတယ်ဒါဝတ်ကျွေးပဲပေါ့ဟုတ်ဟုတ်လားအဲ့ဒီဝတ်ကျွေးတဲ့သူ့ကိုအရင်ဆုံးပေးဆက်ရမှာဖြစ်မယ်ဝါဝေလောင်ကဒေါသတကြီးရေရွတ်ပြီးစောစူရင်ကိုရုတ်တရက်ဝင်ရောက်တိုက်ခိုက်လိုက်တယ်ရှောင်ရှောင်ချင်းကသွေးပြန်လက်ဝါနဲ့ဝါဝေလောင်ရဲ့တိုက်ခွက်ကိုဝင်ရောက်ကာကွယ်လိုက်ရင်နှုတ်ကလည်းဟန့်ကျလိုက်တယ်ခမရတို့ကျုပ်တို့ကအသက်မငယ်ကြတော့ပါဘူးနောက်ထပ်အမားတွေဆက်ပြီးတော့မကျူးလွန်ခြင်းမနဲ့တော့ဝါဝေလောင်ကနားမဝင်ပဲအယူတယောက်လိုဖြစ်နေတယ်သူကရှောင်ရှောင်ထင်းကိုမိုးကြိုးလက်တီနဲ့ဆက်လက်တိုက်ခိုက်လိုက်တယ်။ရှောင်ရှောင်ထင်းရဲ့အလက်ကိုချောင်းနေတဲ့လေဟုံရဲ့တေကြီးကထွက်ပြေးဖို့ခြေလမ်းပြင်လိုက်တယ်။အဲဒီအခါစောင်းစုရင်ထင်းရှောင်းစိုက်ဖုံးနေတဲ့စုံထိုက်ရုကလေဟုံရဲ့တေကြီးကိုဝိုင်းဝန်းပိတ်ဆို့တိုက်ခိုက်လိုက်ကြတယ်။ထိတ်တဲ့တိုင်သမားကြီးလေးယောက်နဲ့ရင်ဆိုင်နေရတဲ့လေဟုံရဲ့တေကြီးကခန်းစစ်ကနေလို့မနှဲခုခံနေရလေတယ်။ဝါဝေလောင်နဲ့ရှောင်ရှောင်ထင်းကငကိုမူလကရင်းနှီးရဲ့မိတ်ဆွေတွေဖြစ်ကြတယ်။ရင်လျှောက်ချီနဲ့ပတ်သက်ပြီးအခြေကိစ္စကြောင့်သူတို့ချင်းရန်သူတွေဖြစ်သွားကြရခြင်းဖြစ်တယ်။ရှောင်ရှောင်ချီဝင်ရှုပ်လို့ရင်လျှောက်ချီရဲ့မေတ္တာတုံ့ပြန်မှုမရခဲ့ခြင်းဖြစ်တယ်လို့ဝါဝေလောင်ယူဆပြီးရှောင်ရှောင်ချီကိုအညိုတကြီးမုန်းတီးခဲ့တယ်။အခုသူကရှောင်ရှောင်ချီကိုပြင်းပြင်းထန်ထန်တိုက်ခိုက်နေတယ်။သူ့ရဲ့ပြင်းထန်တဲ့တိုက်ခွက်တွေကိုရှောင်ရှောင်ချီကအလွယ်တကူနဲ့ပဲခုခံဖျက်ထုတ်နိုင်ခဲ့တယ်။သူ့ရဲ့မိုးကြိုးလက်သေးတွေကရှောင်ရှောင်ချီကိုတိုက်ခိုက်ဖို့အရာမတင်တဲ့အတွက်သူ့ကိုယ်ဘောကအစစ်ဆဲစစ်ရှိတဲ့နန်ချက်ကူကိုထုတ်ယူတိုက်ခိုက်လိုက်တယ်။ရှောင်ရှောင်ထင်းကလည်းသူ့လက်ထဲကဒုတ်ရှည်ကြီးနဲ့ရင်ဆိုင်လိုက်နေတယ်။သူတို့နှစ်ဦးတိုင်းခွက်ပေါင်း80အထိတိုက်ခိုက်ပြီးတဲ့အချိန်ဝါဝေလောင်ရဲ့တိုက်ခွက်အလုံးကခြေဖြက်ခံရပြီးရှောင်ရှောင်ထင်းကထိရောက်စွာမတိုက်ခိုက်နိုင်ပဲဖြစ်နေလေတယ်။အဲဒီအခါဝါဝေလောင်ကဆုံးဖြတ်ချက်တစ်ခုကိုချလိုက်ပြီးလေဟုံရဲ့တဲ့ကြီးရှိတဲ့တိုက်ပွဲစီကိုခုံဝင်သွားလေတယ်။နန်ချက်ကူဒုတ်ရှည်ကြီးကိုဝိယံဝင်ရောက်လာတဲ့ဝါဝေလောင်ကြောင့်စောင်းစူရင်တို့လူစုကြောင်အန်းအန်းဖြစ်သွားတယ်။လေဟုံရတဲ့ကြီးကိုဝါဝေလောင်ကမျက်ရည်ပြလို့တီးတော့ပြောလိုက်တယ်။အချိန်မရှိဘူးတို့စုပ်ပြေးကြစို့။ပြောပြရနဲ့ဝါဝေလောင်ကစုပ်ခွာထွက်ပြေးသွားလေတော့တယ်။လေဟုံရတဲ့ကြီးကလည်းနောက်ကိုလုံးဝလက်မကြည့်တော့ပဲဝါဝေလောင်ရဲ့နောက်ကကိုဖို့ပြေးထွက်လိုက်ပါသွားလေတယ်။အချိန်ကြာမြင့်စွာတိုက်ခိုက်တီတိုင်းရှောင်းရှောင်းချင်းကိုအနိုင်ရဖို့မလွယ်တဲ့အပြင်တစ်ဖက်မှာလည်းလေဟုံရတဲ့ကြီးကရန်သူလေးဦးချမအချင်းအကျပ်တွေ့နေရတဲ့အဖြစ်ကြောင့်ဝါဝေလောင်ကစုပ်ခွာဖို့ဆုံးဖြတ်လိုက်ခြင်းဖြစ်တယ်။သူတို့နှစ်ဦးနောက်ကိုထင်းရှောင်းနဲ့စိုက်ဖုံဒီတို့ကပြေးလိုက်သွားဖို့ဟန်ပြင်လိုက်တယ်။နေကြပါဦးရှောင်းရှောင်းချင်းကဟန့်တားလိုက်တယ်။ခမရတို့ဘက်ကလူတွေတောင်ပေါ်တနေရာမှာတက်ချံကြံနေခဲ့သေးတယ်မဟုတ်လား။ဆောင်းဆိုရင်ကခေါင်းညိတ်လိုက်တယ်။ဟုတ်ပါတယ်သူတို့ကရင်းကုန်ပုံချောင်းကိုပြန်သွားကြမှာပဲလေ။ကျုပ်တို့အခုလိုက်သွားရင်အင်းအားလည်းနည်းနေတယ်။ခင်ဗျားတို့အဖွဲ့သားတွေနဲ့လည်းအဆက်ပြတ်သွားမယ်။ဒီတော့အားလုံးစုပေါင်းပြီးမှရင်းကုန်ပုံချောင်းကိုဝိုင်းဝန်းပိတ်ဆို့ပြီးတိုက်ခိုက်ရင်ဘိုးဘီခရီးရောက်လိမ့်မယ်။ရှောင်ရှောင်ထင်းကအကြံပြုတယ်။ဟုတ်ကဲ့။ဆရာကြီးပြောတာလျော်ကန်သိမြတ်ပါတယ်။ဆောင်းဆိုရင်ကထောက်ခံလိုက်တယ်။စိုက်ပုံဒီကသူမရဲ့စိတ်မှာမတင်မကျဖြစ်နေတာကိုဖွင့်ဟမေးလိုက်တယ်။ပိဇာတောင်မွားကျမတို့နဲ့ရင်ဆိုင်တိုက်ခိုက်ရင်တောင်မွားလိတ်ကြပြီးတည်သွားတဲ့သွေးမိတ်စာရှောင်ရှောင်ထင်းဆိုတာရှင်မဟုတ်ဘူးလားရှောင်ရှောင်ထင်းကပြုံးပြီးခေါက်ခါရန်လိုက်တယ်ပ
ပေးရဟုတ်ရမှာလဲအဲ့ဒါကြောက်ရခိုင်းငယ်စောင်းတာပြီပဲသူကသူ့ကိုသူရှောင်ရှောင်းထင်းဆိုပြီးတော့ကြောက်နာမယ်အလွယ်သုံးစားလုပ်ရင်သူစရိုက်မှုတွေအမြောက်များကျူးလွန်နေတာသူတည်သွားပြန်တော့လဲမူးရလေဟုံရဲ့တရားရှောင်ရှောင်းထင်းပြန်ဟန်ဆောင်ပြီးတော့ကျုပ်ကိုတိတ်ခါကြစေမယ်လို့တွေဆက်လုပ်ခဲ့ပြန်တယ်လေရှောင်ရှောင်းထင်းကဆက်ပြောလိုက်ပြန်တယ် ကျောင်းဝမ်းမေတောင်မှာတိုင်းချာကြီးရှောင်ချူးစင်နဲ့တော်တွေ့မလို့ထွက်လာခဲ့ရမယ်တော်လာရင်ဒီဝါဆန်းတောင်ပေါ်မှာမမျော်လင့်မဲ့ကြောက်နံမဲကိုအလွဲသုံးစားလုပ်တဲ့လေဟုံရဲ့တိတ်နဲ့ကြောက်ရရန်သူဟောဝမ်းဝေလောင်တို့ကိုတွေးကြရတာပါအခုအချိန်ကြီးအရဝါဆန်းကိုင်းချုပ်ကိုသူတို့ဝင်ရောက်တိုက်ခိုက်ကြလိမ့်မယ်ထင်တယ်ဟိုမှာကျန်နေတဲ့ဝါဆန်းကိုင်းရအဖွဲ့တွေကိုအချိန်မီကဲတင်နိုင်မ
ကျွန်တော်တို့ရဲ့ဌာနရုပ်စခန်းကိုတတိယသွားပြီးမိမိရဲ့တပည့်တွေအတွက်စိတ်ပူထားတယ်။အိုးဟုတ်ပါရဲ့ကျွန်တော်တို့ကူချက်စင်လိုက်သွားကြမယ်။သူတို့ငါရောက်စလို့အဲ့ဒီနေရာကပြန်လဲထွက်ခွာခဲ့ကြတယ်။ဂိုင်းကျုပ်ကြီးစောင့်စုရင်ပြန်ရောက်လာတဲ့အတွက်စင်စင်ဟိုင်းနဲ့ဖေးစိမ့်မင်းတို့ကမဝင်ရင်အဖွဲ့သားအားလုံးဝမ်းသာအားတက်သွားကြတယ်။ ဆောင်စုရင်ကသူ့ရဲ့အဖွဲ့သားတွေကိုစုစည်းလိုက်ပြီးတဲ့နောက်တော့ဝါဆန်ဂိုင်းကြီးရဲ့အဖွဲ့ချုပ်တရှိရာကိုထွက်ခွာသွားကြတယ်။ဝီပီရဲ့တိုင်းပြည်သားငါမျိုးကိုလေ့ကျင့်သင်ကြားတက်မြောက်နေပြီဖြစ်တဲ့ဖဲကုန်းကြီးကရေအောင်ကြောက်ဆောင်ကိုရက်ကလွန်မြောက်ထွက်ခွာနိုင်မှုစူးစမ်းလျက်ရှိတယ်။မြေကြီးအရင်ကအစည်းတန်လာတယ်လို့ရေဆုပ်ဝဲကြီးကလည်းဆုပ်အားအရှင်ကောင်းလာပြီ။အခုအခါဖ
ตัวอะไรเล่นเนี่ยจะกูโกมาใครมีสวนชิ้นเอาไล่เปลี่ยนเอาตัวตัวเล่นเจ้าท่าแกเลยกูบอกพี่ยานเนี่ยจะตายพี่ยานเลี้ยงกูสู้บังต้องพิลล์เจ้าสาวกูจวงกับเจ้าชายนู้ทักขวาลีร้อยตัวจะกูลงยี่ยเนี่ยที่จวงมียานเนี่ยสู้อาเนี่ยสีอาเก่าเนี่ยชีวัยไล่ลงจะกูกับตัวกูใช้เท่าไรเจ้เป็นกูเนี่ยเด็กอังลูภาษากูลงเอาไปเท่าไรเจ้ตัวยี่สีเนี่ยมีบารมีเสด็จมาเบ้จำเป็นอาศัยเจ้าลูกกูบอกยังคงนั่งยา ยี่สิบสองอาโก้สั่งเจ้าลูกตัวก็ลงเลยทักกูอันนี้ไงยาวสีตัวเลยทีนี้อาจารย์ตัวก็เลี้ยงอาเจ้าลูกอาถูกยงกันกูก็เลยเจ้าก็ยี่วันที่อภิญโกลุ่มยาวยาวสีตัวเลยเลยวิปีเอตันเป็นยาวเรื่องเจ้าเพ่งกูยังก็ยี่วันที่จวงอาลุ่มยาวตัวไหนก็จะพี่ได้ยี่สิบวันที่จวงอาลุ่มยาวอ๋อยี่สิบเนี่ยอภิญอาถูกจูซากันยาวเลยจ้ะเพ่งกูยังยังจวงอาเรื่องก็จินตายาตัวเป็นลุ่มจังใครลาวิพี่ได้ เกี่ยนอาชีพมันเสนอเลยก็อาเป็นนักสื่อในใจโปรดทำอย่างเช่นจมารุยเกี่ยนอาชีพมันเสนอเลยอันนี้ที่นี่มาโปรดแต่ด้วยนักสื่อเกี่ยนอะไรก็รอวันนั้นเอาชีวิตอาชาร์มรณะตัวยาชาลูอเมียร์ได้สาวเลยแบบพี่บาร์เช่นที่นี่โปรดแต่ด้วยนักสื่อเกี่ยนอะไรก็รอไปต้องเสกโกบ้าอาลูเจสุทูเวทีชีบาร์เช่น